ตานารโรเนี่ย2562เนี่ยเนี่ยโกดาตะกระเด2362ขุนเซกุเนี่ยยินดีจอตะเนลาปีจอ4เยครึเนี่ย2086เนี่ยสัตติมาลา18จาตาปรีเนี่ยยางกงไตอินเซญูเนอองซัมญูมโหปัตตนาเตียะเนี่ยลุงงานเนี่ยเปลี่ยนปวายอภกวะมะ 118ရက်အတွင်း၌ဆင်ရင်ကျင့်ပါသောတရား18ချိန်မြောက်မဂ္ဂုပ္ပတနာ15ရက်အတုတရားအထုပ်ဆောင်ခြင်းမှာရဝိဇ္ဇာနိမကြွပြီးတရားဝင်တရားတို့တရားနာကြတဲ့တန်ခါတော်ရှင်မြတ်များနေတကွာအားလုံးသောယောဂီတရားဓမ္မပေါင်းသူတော်ကောင်းတို့ဘုရားသန္တရာကလည်းပဲတွေ့ခဲ့ကြုံခဲ့ဆုံးခဲ့ကြတဲ့ မိဟောင်းဖောင်ဆွေရောမြောင်မြဖြစ်ကြသည့်အာသောစွာယနေ့ယခုဒီနေ့ဌာနဤတရားဘုရားမှာပြန်လဲဆုံတွေ့တဲ့အချိန်ခါမှာဖြစ်အာလုံးသောဆွေရောမြို့တော်ပေါင်းတို့ကိုကျေးဇူးဆက်လို့တော်မြတ်တာစေရနာနဲ့ဣတိမသမင်းဆင်ရင်ဆောင်ရွက်လာခဲ့ကြတာယောဂမြတ်ဒီကနေ့ဘယ်နည်းမြောက်ယနေ့တင်တန်တရားဝေကြီးဖြစ်ပါတယ်ယောဂီတို့နော် ညနေတင်တန်တရားပွဲပါခလားဘာတင်တန်လဲဆိုတော့ဘုန်းကြီးတို့မနေ့ကစထားတဲ့တင်တန်လေးဆက်လိုက်ကြအောင်နော်မနေ့ကတင်တန်ကစထားတာကဘုန်းကြီးတို့ဟုတ်လားတရားဆင်ထားပြီပေါ့နော်အဓိကယခုဒီတရားပွဲကိုဆင်ရင်ကျင်းပါဆောင်ရွက်ထားတာယောဂီတွေယခုလို့အိုးပြင်းအပြင်းနဲ့အစင်းပြင်းမှန်ခံပြီးအထုတ်တာအဓိကရွယ်ချက်ဒီချားလာနိဗ္ဗာန်လားနိဗ္ဗာန်ပါဗျာနိဗ္ဗာန်ဒီယောဂီတို့ယနေ့ လောက်ကိုင်းဆောင်ရွက်နေရတဲ့ပုဂ္ဂိုလ်တွေရွယ်ချက်ပဲเนาะဒါပေမဲ့ဒီရေးတာကိုကိုလိုရောက်ရှိလာကြတာဟာဘာရွယ်ချက်နေလဲတရားပါမှရွယ်ချက်မရှိဘူးเนาะနိဗ္ဗာန်ဆိုတဲ့ရွယ်ချက်နေရောက်လာဖို့အတွက်ဆိုတော့နိဗ္ဗာန်နဲ့ရွယ်ရတာကိုလျှောက်လိုက်လျောညီတွေဖြစ်ဖို့တော့တရားဓမ္မတွေတရားကိစ္စတွေလုပ်ဆရာမလိုဘူးเนาะတရားကိစ္စကလွယ်လို့တရားကိစ္စတွေလုပ်ဖို့လိုရဲ့လား ဒီလောကီအဓိကကိစ္စတွေတခြားကိစ္စလားတရားကိစ္စလားတရားကိစ္စပါဘုရားဟုတ်ပြီဒီတရားကိစ္စထောင်းရတာကဘာအတွက်ဒီဘုရားလောကကြောင်းအတွက်လားဓမ္မကြောင်းအတွက်လားလူမှုရေးစီးပွားရေးနိုင်ငံရေးတွေလားဓမ္မကြောင်းအတွက်လားဘုရားဒီဓမ္မကြောင်းနဲ့ပတ်သက်ပြီးလုံးဝတန်တဲ့တရားဓမ္မတွေနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပုံပေါ့နော်အဲ့တော့ဓမ္မကြောင်းမှာလည်းပဲဓမ္မကဏ္ဍမောက်ရှင်းတောင်းနေတော့အများကြီးရှင်းညာ
ne juilai me suye eri dia di di kana mari wipata na dia babe ba dia bale domi yogi ro nei bangu miya mau piunai mu deku ba dia atau jame wipata na dia atau gu meneka da dia senge bibi no dia bido konyi ro dia sem lo hola ro wipata na dia atau to lebe atau ye ba gu jesu bi male Jadi orang jitu yang saya rupanya jauh lebih dari na atau dari ni bapa yang naik bulu memilih. Tapi jadi orang nama, amienah dia bercikan sahaja bapa. Nah, tajam mulu jadi punya lu perisat membuat tenangku sabi soye bapa jadi di tenangku niare di sewajib niare suraku dah cikan biuni dah no. Macam orang tu belok je je le suraku polun sejeng lu, mana? Eron ku tiga juga jadi cahalan ni bapa gua mau jual lah. Nih bangun dia mau beli jenis mana soin badia atau jame? Ini lo mana kalau beli oke deh no? Karena tidak sura kandia dia, tamatah sura zandia dia masih bula. Kudo, karena tidak tamatah dia deh le nih bangun jauh ya jauh jauh langkau mampir pare. Kudo lewe eri, karena tidak sura kani, tamatah sura zandia nih banyak jauh mandole. Wido jauh ni lo siaroi piaya main dua deh no? Bajau malai, tapi loga mah ajau ngan, najau si lagu. Wido ajau ye, nido ajau. Tengah malai, mana ajau malai? Kau leh sama? Kira yogi lo kunci lo ga, lan najau mah, wido ajau ni, nido ajau mah, pelanggu juja. Nido ajau mah juja, meh? Bahdi lo leh lo suro, bahdi lo nido ajau juja mah le suro. Jadi bunyi roh dua negara baru ya. Tetangga dua jimat suing. Kau nasi negara ni dah no. Aku
ကိုယ်တက်တန်းကဘယ်လောက်လဲ Ero kote kone seng ngani bibi so ho ngaru tetan bibi wena yama bo. Dodo yagai nong bi si do ludareng tetan bi yela. Bi ra miare diki dodo tetan jodi le miaji mi shibula. Shibi me alon nevare no. Tetan ma bi nai muso raga ba bi lo fonyi lo bi wale so yene keti yoga wure nari ale te karma ma jabule yoga di ma bo wula. အမျိုးမျိုးလေကြောင်းဖြစ်တဲ့ယောဂါလေးမြေကြောင်းဖြစ်တဲ့ယောဂါလေးဟဲ့လားမြေကြောင်းဖြစ်တဲ့ယောဂါလေးအမျိုးမျိုးဒီကနေ့မှာနေမပေါ်ဘူးလားပေါ်ပါဘူးဗျာဒါကြောင့်မလို့ဟဲ့လားမြေကြောင်းလေကြောင်းဆိုတာတကယ်တော့အပူကြောင်းအေးကြောင်းပါပဲနော်အဲ့လိုယောဂါတွေကယနေ့မြန်မာနေကဘာအရရမှာဒီကနေ့မှာဒီမများဘူးလားမများပါဘူးဗျာအဲ့ဒီယောဂါများတယ်ဒီမှာခွင့်လို့ဒီကနေ့မှာဒီလေအကုန်ပါတယ်ဒါကဘာလို
loga libi do kari yau doro. Amiu mi yoga di mui mula. Lau se do yoga di la yale umano. Era ga punu de kan malaba ne lu dalu yaba. Tabawa pe kabi di be. Shimi no. Elo so ek kabi di punu de kari mani nau. Macau nai nala, cau nai nala. Macau mana lu dalu yaba mula. Tu jadi punu de kari mani kan ye sain dia re no. Mana ye sain ale? ถ้าเจ้ามรุปุญญ์ไตตมัยตะบองเนี่ยกัดแท้มาอนัยจ่อยามั้ยนี้เบดีซะเนาะชวยปี่รอตาละบาตอจอกใส่หนองโหเนียงทั่วเลยเว้ยမျိုးโหที่ชวยจองสรุปพุญญ์โหงเงินเลิกก็เสียตมัยดิสู้ตั้วเลยดิไตตมัยตะบองนี้ดิตั้วๆตรียะเลยกัดแท้มาอนัยจ่อยามั้ยสรุปญาติเนี่ยกว่ากบ้าอะยะๆมากูบาผิดนี่ล่ะกัดใส่นี่ล่ะบาผิดนี่ล่ะแลถ้าพุญญ์โหตรีท่ามาเกษะเนาะ อาเชียนเนี่ยวิปัสสนาเตียฮ้อมั้ยองค์ษาเบ็ดเนี่ยกัดอาจองโยนนี่เลยหนุ่ยเสียชื่อกูเนี่ยสั่นลุเปล่าอ่ะบาผิดรู้แลไม่รู้ครับชื่อนี่กาดีนี่ชื่อนี่กาพ่อนี่รู้ดีกัดเนี่ยไม่จုံมุรู้เปล่ารู้ยามั้ยไม่รู้ครับเอ้อดีกัดเนี่ยจုံรู้กัดเนี่ยป่าตวายเบ็ดเนี่ยลงมั้ยแลชิงออชิงล่ะ 6 ခုအရင်မကြည့်ဘူးလားဟောမကြုံဘူးဆိုတော့ဒကာတို့မှာရှောင်လို့မရဘူးနော်ရပါမလားရပါဘူးအဲကြောင့်ကတ်ထဲမှာအနိုင်ကြော်ရမယ်ဆိုတော့ကတ်ထဲမှာအနိုင်ကြော်ရင်ပြင်တီလာရင်ပြင်စစ်သေးနဲ့အထင်ကြီးမပြတ်တာမြဲကြပြီတော့ကတ်ထဲမှာအနိုင်ကြော်ရမယ်တဲ့ဟောကတ်ထဲမှာကြော်နိုင်မှုတဲ့ဘုန်းကြီးတို့ဒကာတို့မှာတွေကကိုအားကိုရမယ်တရားက 5 ဆိုင်ရတိလာဒီမမြဲရဘူးလားမမြဲရဘူးအခုပဲယောဂီတို့စပြီးတရားဝတ်စတဲ့နေရာနေလားအဟံပါဏိတိတရဏိနာသအထင်ကတမ္မနာကနာဥပောသရတိလံဆိုပြီးတော့တိလာဒီမထိန်ဘူးလားထိန်ပါဘူးဒီတိလာတွေထိန်နေတာကကပ်ဘေးကိုကြော်ဖို့အင်အားတက်ခုနော်ဟောက်ဒီတိလာထိန်နေအလကားထိန်နေတာမဟုတ်ဘူးအဲ့တော့ကပ်ဘေးကိုကြော်ညင်တခြားအာကုအမလာတိလာအာကုအမလာတို့ဖြင့်တိလာထိန်ပြီးတဲ့ခါရုပ်ကို သမထဥပဒနာတရားတွေမပွားများဘူးလားအဲ့လိုဆိုရင်သီလလေလုံနေလဲဆိုဟောဘာဝနာလဲအာမကွာဘူးလားသီလသီလရဲ့အထင်သီလရဲ့အထင်ကြီးနဲ့ပြင်းစစ်သည်မပြတ်တာမဲကြပြီတော့ကတ်ထဲမှာအနိုင်ကျော်ရမယ်ဆိုတော့သီလထင်းုံလောက်နေဘုန်းကြီးတို့ဒီကံမှာကတ်ကနေကြုံနိုင်နေတဲ့ဒါကိုပြောတာအဲ့တော့ဘုန်းကြီးတို့ဒီကံမှာကတ်ကကြုံနိုင်ဖို့ကတရားအာကိုရမလားတရားအာကိုရမယ်နော်အဲ့တော့တရားဆိုတာကဒါနာတရားတွေအာကိုရမယ် ตีลาเตียรีอากุยะตมราอุปัตตนาเตียรีเอริเตียรีอ่ะล้วนๆติชาดิอากุยิบาเนี่ยตุ่ยมั้ยกันเนี่ยตุ่ยมั้ยโอเบนาเบเตเบอะเมียวๆเบิดิไม่จุบล่ะเอริโอเบนาเบเตเบตัวเนี่ยดกาธรรมเนี่ยไม่ผ่องเปลี่ยนลูล่ะผ่องเปลี่ยนลูล่ะผ่องเปลี่ยนเนี่ยสุดากะเลยฎับเป็นบาเลยตีลาดาลิบากะปะโถอีเตโซวาโยอะบ ดาลิบะผ่องเปลี่ยนน่ะบาเบดิเนี่ยจုံมั้ยโอเบนาเบเตเบ
eri tira di papi lule, paupian lo tira papi lule, paupian le sura galiba papi dale, paupiana galiba dia, patuwiye, tizoye, wajoye, abwe, patuwi sura ka miri paupian lu tira, pa paupian dale, tizo sura ka miri paupian lu tira, abu di paupian abu no. Wayo suraga liri paupian lu tira, abo suraga yiri paupian lu tira, yogi lu yongwe la, bayo mushine li bubu nune jibe nyamane nga, oma libi nage tigwara bubu nune jibe, libi yo yibi yo, to tira paupian mi ma palu, no, ho diyo mi jaro pabi tiba la, yibi balau jok siya kong le. ตีไล่ได้ผิดๆだめไอ้เฉยมาพ่อพี่รู้ดการว่าไม่ป่าแหละมาป่าบุเนาะมาป่าบุเนาะไอ้นี่เลิดได้เนี่ยดีมาสักครั้งบัวนี่เนี่ยเปียพ่อพี่มาเตียสักครั้งบัวนี่เนี่ยโยคีเนี่ยเปียมาหลู่บุเค้ารู้จุ๊ดูญาป่าบุเว้ลูกนี่แหละ 2 မပါဘူးဆိုတော့မပါလို့ဒီယောဂီတွေနဲ့ဘုန်းကြီးတွေပြန်တွေ့တာပေါ့အကယ်လို့အဲ့ဒီညကဒီဘုန်းကြီးပါသွားရင်လည်းဒီဒီကရမတွေနဲ့တွေ့ပါမလားတွေ့ပါဘူးအဲ့တော့ခင်ဗျားတို့လည်းမပါဘူးကြုတ်လို့လည်းမပါတဲ့အတွက်ဒါဟာတည်ရင်းပြန်နေပေါ့ဗျာတို့ပြန်ဘုန်းကြီးတို့လူ့ဘဝမှာအသက်ရှင်နေရတာမမြတ်ဘူးလားမမြတ်ပါဘူးအခုမြတ်နေတာရံကုန်မျိုးနဲ့တကွာတကွာလို့အောက်မြန်မာနိုင်ငံဒီဘေးကြီးသင့
ตะเนี่ยบาตั้วตริยาแลรู้สรเอาล่ะตะโลอ่ะแล้วไปที่มาบอลลูนป่วยนี่แหละล่ะคาเดี๋ยวผมมาเตี่ยวพี่แล้วอูลันไปดีกันคิดซะอย่างเนาะบอลลูนป่วยกันเนาะตะเพ่เนี่ยตะเพ่อนัยกันเนี่ยขาจะการมาดิไม่ต้วยไหนเนาะตีจะอยู่ตีจะยังบาลูอ่ะแลอเชิงกูกันอ่ะดิเลยหึบอลลูนป่วยจี้พี่รอบอ่าบาลูล่ะแล เออพ่อญีรุตการะมะดิกูပြောจินะบอลลูนบ่จองๆญีรุบ่ป่าวพ่อญีรุตูดิตการะมะดิกูย้อนกันว่าเฉิงโบกันนี่ล่ะเนาะบาลุนี่ล่ะแหละเฉิงโบกันมะป้อเนี่ยมะป้อเนี่ยเฉิงโบกันนี่ล่ะชิงเอาชิงล่ะป้อไล่รู้จ้วยยิงตั้วบิเออพ่อญีรุน้าเลยตาเอ๋งาตู่บอลลูนบ่กะซาลูกะดีเฉิงเนี่ยยะฉิได้เฉิงนี่ดิเฉิงโบกันนี่ล่ะเนี่ยไม่รู้ล่ะเอริเฉิงป้อนี่รู้ยาบ่มะล่ะ ตะนี่ลาเลยไปซาเยนี่เยวุเยจ้ํามาอีตาอีตะมีซีไว้หลุมุเยดิเนี่ยสรอะเฉิงโบกันเนี่ยคําบ่ป้อบ่ย่อลุเนี่ยปู่โหเนี่ยดูดาตะเกลุไอ้เฉิงก็มาชุ้งตัวเยนการมาเนี่ยไม่แค่กูล่ะบอลลูนไปชุ้งน่ะกับปยัตนาไม่ใช่กูพ่อนี่โหลดการมาเนี่ยยะกุอะเฉิงโบกันนี่เนี่ยไม่เตยลุจ้ายขึ้นไอ้เฉิงก็มาชุ้งยินสัตตารออปายาตะตะกยาตะติตาเนี่ยจောက်เสียกองเลยท่านเนาะอพยาฮ้อดาพยาฮ้อดาอาจารย์กูน้าเลยในสกาเนี่ยเปล่
Labi no. Tisa liba wu mati to poko mia ini mia indi. Chau hora mo bu no. Ya so abia ka mi biro ma ho ni ra yogi do. Kaya belu hora ni. Tisa liba wu mati wene pe ini kara mari. Tue ya me ape liba chame. Tisa liba wu mati wene te nye. Ero aku kunyi do ka chimu. Hala kazani ya de lude ne tuba de. Eri cengam tisa liba guna paing paing nai nai aku yala o manabu amdu bu sunye sadar obaya tadak ya tadi aso poka peu doa me jora di jabo obe doa ma ngeye treisa keja aturike piami kela me shibuno kaponi chau honi ramo guno di lan teng teng doa yende kare mare di lu teng ma tuen hai mula tuen hai ne lumi di ceng di ye me jira la ye jira la. Era jamu naun nama kak kalle pun dua dekade mari ciona kan nabi nini lesi lode. Ngaru tuh ma tuh ya apa mal malu mabune tuh kudu ya ma. Tuh kau babi le? Tuh do tuh jenis tuh mau tuh jenis kuna masih mau. Ero ero katanya ma anai cioya me nih beri itu lo suci lo tala baru jang. Seinau ni yang tuh dekade mudi suci jang sudah dah. Seinau ni tuh le dua dekade mari seinau ni tunggu tunggu le le macam bula. Eh di kedua, punyiru, alu nom, jaman nengah nom, jaman nengah na,
ตุรกองมันเต็มยะพญาตะกะจ้องตะกะเตียตะกะนี่ผิดไปแล้วเตติอาชามันเนี่ยทุกข์นี่นิพพานโกตะกะธรรมะนี่เจตุปุญในนาโหดาวโจดาเอ้อลายินเนี่ยกัดกูลาตะกะธรรมะนี่กัดจอกกูรู้แหละรู้ครับกัดกูจอกเสียมะรู้อูลิกิเลสากูจอกยะมั้ยบากูจอกกิเลสากูจอกกัดกูจอกมาล่ะกิเลสากูจอกมาล่ะกิเลสากูบ่นี่รู้อนัยเจ็บกูตะกูอากูยะรากูตีลาดิตะมาดิดิปัญญาดิสุดะดิเตียดิ กิเลสาโกบ่นี่รู้อนัยเจ็บกูตะกูอากูยะรากูตีลาดิตะมาดิดิปัญญาดิสุดะดิเตียดิกิเลสาสุดากูตะกาธรรมะนี่บ่นี่รู้นายองไต่ผู้บ่เปียฮล่ะเอ้อกิเลสากูมะนายรู้กิเลสากะมิมิรู้นายตั้วแม่ซื่อยินตะชาตั้วมาล่ะอเปลีบ้าตั้วมาล่ะชิ่วชิ่ละเอ้อจองเย็นนี่บ่นี่รู้ตะกาธรรมะนี่อะเลยเวตาธนาณ 2,000 ញ៉ែនេះទွားမှာတန်လေនេះတော့ចောင်းခွန်ကြီးတို့ခုနကပဲကံနေဇန်နေဒီနေပံကိုမရဘူးလို့မပြောဘူးဝေတော့အကြောင်းပဲဒါဆရာတော်ပြန်လေးဟောသွားတယ်တရားတွေမှာပါတယ်ဟုတ်လားကံနေဇန်နေဆိုတာတကယ်တော့ဒကာဓမ္မတွေဟုတ်လားမြစ်ဒီမြစ်ပင်လေကိုကူးတဲ့အခါမှာခုနကငပြောပေါင်းနဲ့လက်ပံတုံးပေါင်းတော့နေတူတယ်တဲ့ငပြောပေါင်းနဲ့တူတယ်တဲ့ငပြောပေါင်းဝါပေါင်းနဲ့တူဆိုတော့လေတိုက်ကြောက်မှောက်သွားမှာပေါ့နေ
ကိုင်းရင်လူကျင်နာမလူကျင်နဲ့အချိန်မရောက်နိုင်ဘူးလားငါပြောတော့လက်ပံတော့စသည်ဖြင့်ဝါဖောင်းနဲ့ကိုင်းရင်လေးတိုင်းနဲ့တကားတော့မနေနိုင်ဘူးလားအဲ့ဒီဥပမာကတည်းကကန်တရားကန်တရားတွေဇန်တရားတွေဆိုတာကခုနပြောလေဟဟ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 ဟ
amakan ya ya ne ku ya yin ma kaung mu la neiban tu yo ho ba kan ko ku de kha ma amakan ye shi ti ne ku bo a ye mi ji bu la ake lo di lan khi ma ku be a myo nu be u ba an tare ti ya shi de le hala li be ga ta myo mi be ga ta myo mi be ga ta myo ya la ye be ga a myo myo be de mi shi bu la eri be de ya de ga ta ko a pyin wo twa ma ji ne yin ne shi da bya be ma shi da le Apin bai ya ma shau lu ya wome a twen bai shau lu ya ba ma la bai zu lu ho bai loka ji shau ji ma ni ne eri yoga ji zu la ku miye miye si ne miye ne uza ku niya biyo biya ni la di ga shi de biya biya ma shi da le mimi ma shi de kana de ma shi de biya eri kana shi de ma shi ni de bai ku di ga de ma ri lu nai bu wa de cha a ku wa ma la di a ku wa ma la Apin loka ji ma shi de bai de ku lu nai bu le di cha a ku wa ma la di a ku wa ma la Eri dia di cha dia la nyan dia la to eri nyan dia ko bong ni lo ywe lai lo cha twei da la wipadana twei da la da cha wipadana ma ba ne myo shi de a ne do wipadana a chi do ba ne myo shi a lo ba pi lo a ne do wipadana phit da le so lo poppa kisa ma shi lo lo ma ne ka ma pyo ga bu la da bong ni a bong ne pyo da mo sia roi mai twa da no Ero wipa tana amlo mi poupa keisa wu shiu ta song yu yame, poupa keisa tura ta cha ma wu ba wu teiti chobu ba be, ab chobu ba be, wu bo nu ta ka rumari teiti chobu yu mi chibu la, teiti choni pa ne ni shi le, na ba tika a ti nyane chong te ni, na ba tika a pua nyane chong te ni, na ba tonga a pe nyane chong te ni, da te te lele pio ni ra ka te te lung sue tong pio ni ra no. เสียรพญาเนี่ยเตียห่อตะลุงเนี่ยห่อราตะนายห่อราพ่อนี่โดนตําบ่ห่อไหนลูกเนาะอะจังกูเอริอุปาณีเตียเนี่ยแท้ตะเลแท้ตะเลปโยนี่ราตะคาเตตะตะลุงซั่วซั่วไหนอ๋อบ่ชิ้นๆล่ะโดยเดดิโยนี่เป็นในนี้สิโยซ้ํามาอติญญานเนี่ยจุ๊กแต่นี้อปวาญญานเนี่ยจุ๊กแต่นี้อเปญญานเนี่ยจุ๊กแต่นี้เดเป็นในนี้บาลีมึงย่อกิโดอติไอ้ที่กูอติญญานเนี่ยผิดออกมากู
ထေတိကိုအတိညာနဲ့ဖြုတ်ဖို့အတွက်ကိုထေတိအတိညာနဲ့ဖြုတ်တာကိုနောက်ကြသွားရင်ခက်တယ်နော်ထေတိဖြုတ်ဖို့ကတရားဓမ္မတွေနင်းနေပြောအောင်မလားမြန်မြန်ဖြုတ်ပါမြန်မြန်ဖြုတ်နေဖို့ညှက်စော်ပြအောင်ဟောတော်မူတဲ့ဒေသနာမှာတတ္တိယဝုယအောမတော်တရှမနောဝမတ္တကေတက္ကယတိတိပါဏာယတတောပိတ်ကိုပရိပစေဆိုတဲ့ဒေသနာစဉ်ဟာ ထေတိကိုနင်းနေပြောမှလည်းမြန်မြန်ဖို့ရမှာမြန်မြန်ဖို့ခုနရုပ်သွားတဲ့ဒေသနာစဉ်ရဲ့တရားတော်အထိပ္ပယ်ကအမတန်အသွားထက်လာပါတဲ့လှန်ကြီးနဲ့ယင်ဝကိုထိုးလိုက်တဲ့ကံမှာမြန်မြန်ဆန်းဆန်းမရှောင်ဝဘူးလားမြန်မြန်ဆန်းရှောင်ရမယ်တဲ့နော်အဲ့ဒီလိုပါပဲတဲ့နောက်ဥပမာတစ်ချက်ကလည်းပဲခေါင်းကိုဥခေါင်းကိုမီးလောင်နေလို့ဆိုရင်မြန်မြန်ဆန်းဆန်းတတ်ရမယ်နောက်ကြရင်အသေးဆုံးသေးပါလိ
ဒီလိုဆောင်ပြီးဖျားဟောသွားတာနော်အဲ့ဒီဥပမာကဲ့သို့ပဲတဲ့ယုံဝါကိုလမ်းနဲ့ထိုးတဲ့ကာမမြဲမြဲဆန်းဆန်းရှောင်းနိုင်ရှောင်းရင်မရှောင်းနိုင်အသေးသူဒီလိုပဲခေါင်းကိုမီးလောင်းတဲ့ကာမမြဲမြဲဆန်းဆန်းတတ်နိုင်တတ်ရင်မတတ်လို့နောက်ကျသွားရင်အသေးသူဒီလိုပဲအဲ့ဒါကြောင့်နင်းနေတတ်ရမှာလားမြဲမြဲတတ်ရမှာလား အဲ့ဒီမြန်မြန်ဆန်းဆန်းတတ်မြန်မြန်ဆန်းဆန်းရှောင်းဝပြီးတကယ်တော့သူ့တဲ့ပို့ပြီးတော့မြန်မှုအတွက်ဝေဒကာဓမ္မရဲ့ရေးကြည့်တယ်အဲ့ဒါကတရားမဟုတ်ဘူးလေဒိဋ္ဌိကိုအဲ့ဒီကဲ့သို့မြန်မြန်ဆန်းဆန်းတတ်ပါတဲ့ဒိဋ္ဌိတတ်ဖို့ဥပမာနဲ့ဆောင်ပြီးတော့ဟောနေတာအရေးမကြီးတာလားအရေးကြီးတာလားဒိဋ္ဌိကိုတတ်ဖို့ကနင်းနေလားမြန်မြန်လားဒါကြောင့်ဘုန်းကြီးတို့ကျေးဇူးရှင်မ
gali tuku mayari no. Soji ba yewa lansu. San umi la. Eiti emian xiao. Yewa lansu. San umi la. Eiti emian xiao. Dan nakau sudama. ဒီတော့ဘယ်ဒိဋ္ဌိကိုရှောင်မှုတဲ့ကိုနှင်းနေလာမြန်မြန်လားမြန်မြန်ပါဗျာဘုရင်အဲ့ဒီဒိဋ္ဌိကိုမရှောင်လို့တခါတမတွေဟောဒိဋ္ဌိတန်လာကြီးနဲ့နေရင်ဝိပဿနာအထောက်အကူပဲတခြားဝိပဿနာလားအားလည်းတော့ဝိပဿနာလားအားလည်းတော့ဝိပဿနာနဲ့အထောက်အချင်းကြီးတော့မဖြစ်ဘူးနော်ကုသိုလ်တော့မရဘူးလားကုသိုလ်မှမအထောက်မြတ်ကုသိုလ်ရတယ်သို့တော်လည်းပဲအထောက်မြတ်ကုသိုလ်ရတယ်ပြောညာတော့လည်းကုသိုလ်တိ
Kudo lo dae. Nibbang ku lai lio nyi di pshite kudo ma. Loko tra kudo ma nibbang ku yanai na. Logi kudo ka nibbang ku yanai na. Nibbang ku ma mihanai mu no. Tukari do yau nai ma de. Nibbang na. Ma yau nai na ma mihanai na po no. Hobi eri do so ye. Tiyo di na di kana di bawa ma nibbang ku mihanai mu utwe ka. Punyi lo dekara ma miya ka. Aji lo upa tena pshia me. Upadana phi ya me a ji do upadana phi ko so so a tin lai da ba ko phyo wa ko na daiti jou ni ban ni pyo lai sa ma ati nyan ne phyo de ni apwa nyan ne phyo de ni ape nyan ne phyo de ni ban ni le ko bi ai ati nyan ne phyo de ni ya tacha taw la sia taw la yo phu ni lo de ka dharma ni daiti phyo bi me sia sia bo lo de Bongkang mesin, daiti pute siyane matuinai. Bongtu kandu parmiru shimadani, daiti pute siyane tuire lu somja jecha. Daiti pute siyahu punyo de karamari siyahu yimji ula. Dila punyo de karamari ya, bongtu kandu parmiru dikeshida poko de lu punyo biyo biyo niraka. Nyo biyo niramu uno. Paja ule go tisa tanyo ma nyeswa biya hotara, daiti pute siyahu yimji lu piya hokera. Palau di yimji le tulu shiyane. Daiti phyo chin lo daiti phyo de tia ko na chin lo daiti phyo de ati de ko ti chin lo daiti phyo de atat pinya ko tat chin lo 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 de sia ko sia de ka chin tu yo de no phaya upama saung pi lo ho ga da yogi lo no tissa tan yo ma la de saka da sia ro ya pyan pi lo shin lo khong ji lo tat tin jesus pyu nai na no palaw de daiti phyo de a ye ji le so ne ai daiti phyo de sia ne tue lo daiti phyo pu so de tia ka phaya de chu su pwe ma paw ba de
ကျေးဇူးတော်ကဘယ်ချိန်မှနားရတာလဲ။ဘုရားတို့ဆိုဆိုပွင့်မှုလွယ်ပါမလားယောဂီတို့။ကဘာဒီမာလီ၃ညကဘာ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 ဘုရားမပွင့်တဲ့ကဘာဒီကမိင်းနိုင်အောင်များတာ။အဲ့ဒီမိင်းနိုင်အောင်များတဲ့ကဘာဒီတဲမှာဘုရားကဝါလဲဆိုဒီလိုပွင့်တဲ့အတိပဲရှိတယ်။ဒါဥပမာနဲ့ပြောမှရှင်းတယ်လို့ဒီတိုင်းပြောရင်မဆုံးနိုင်ဘူးနော်။ 9ခုမှာနဲ့ပြောမှရှင်းတယ်လို့ဒီတိုင်းပြောရင်မဆုံးနိုင်ဘူးနော်။ခုနှစ်ခုနှစ်လေးမိုးမောင်ကြီးကြာနေတဲ့အချိန်ဆိုတော့တခါတခါနှစ်ခုနှစ်မိုးမောင်ကြီးဘာမှကိုမမြင်ဘူးပေါ့နော်။အဲ့ဒီလိုအချိန်ကမှာကောင်းငင်ကတော့လျှာကလေးတစ်ချက်နဲ့ချင်းလို့မိုးချင်းတော့လျှာကလေးတစ်ချက်မလဲဘူးလား။လျှာကလေးတစ်ချက်တားလိုက်။လျှာတဲ့ကလေးတစ်ချက်လက်တဲ့လက်ချင်းဟာစက်ကမိုင်းပဲရှိတယ်ပေါ့။မင်းနေတော်
konya konya ni mumau ni jama liya li, teche lai lai lo, time le so, po lai di alen yang cheng liya turu liya no, eri kuma ke do be re, payamu ne kaba sura liya kali le tala we shi re, alo a cheng ma tu daw mula, to yene po lo de kare ma de payamu ne kaba ne yuku labi lo ma so mula, aku di kaba ka pada kaba no, pada kaba ma payamu le su kue ma le, le su kue ma bi po, te su be. แกนอเอ้อกุญญิโลเดกาธรรมกูเลสุพญาเยตาธนาลาพี่โลลุขึ้นน่ะฮะเนี่ยกระเล่เล็ดเด็ดเฉิงนี้มาลาลุขึ้นนี่ล่ะเอ้อจังหมดไอ้เฉิงก็มาฮล่ะสายนี้อุเยใจตะอะล่ะตายตะมีซีวายลุมือกฤษวาฤเนี่ยชุบอีเฉิงนี้ผุ่มมณีเนี่ยกุ่มมณีเนี่ยเฉิงอ่ะตู่ล้นลงบาเปิ้ลแหละเอ้อจังหมดโลเดกาธรรมเนี่ยดีเฉิงก็มาญญ์อ้วนอ้าโตเยมจีวล่ะญญ์อ้วนอ้าโตเยจีเนาะ ไอ้ตู่ต้องละเนี่ยตาธนาด้วยเนี่ยจုံเนี่ยพญาตาธนาจုံเนี่ยเฉิงขันมาตะฉิงนี้ตาเนี่ยไดฐิพุทธะเตียะโกนานัยนาชิยอชิยละไดฐิพุทธะเตียะโกไดฐิปยုတ်อ๋อฮ้อไหนหมดสระกะพญาก็ล้วลุบดุฮ้อไหนโลกมาเลยเด้เบลูเบเน่เบเวเพมาเบลูปัญญาสิเบเน่ปัญญาสิเบปัญญาสิมามาฮ้อไหนน่ะกะบาเตียะแลไดฐิพุทธะเตียะบาเตียะแล โลกมาหละพุทธะเนี่ยล้วลุเบพญามาดกาธรรมนี่ไดฐิผุดะเตียกูบ่ฮ้อနိုင်กูกาบาบ่มาพญาดิอะญาติอยู่สิบุล่ะใช่ครับคริสเตียนแล้วพญาชีดาเป็นมุสลิมแล้วพญาชีดาเป็นฮินดูแล้วพญาชีดาเป็นเจ็งมาแล้วพญาชีดาเป็นอะญาติพญาดิสิอภาพญากุโรแม่จิป่วยในเฉิงมาพญาเป็นชอบสู่ตองสิล่ะบ่าวบ่าวเด้ถ้าเลยเต็มยาก่อนมั้ยล่ะ ไอ้ดิฉုတ်ถึงมาเบยพญามาไดฐิผุดาก็บ่ฮ้อနိုင်มุไดฐิผิดถ่าก็บ่ฮ้อได้ดิฐิผิดอ่ะผิดจ้องก็เลยบาเลยแหละไดฐิผุดาก็บ่ฮ้อနိုင်มุเบยฮ้อနိုင်มุเลยติมาบ่ได้ดาอยู่ရှင်းว่าရှင်းล่ะเออพญากุโรเมจิก็เลยไอ้ดิฐิผุดก็บ่าวจู้ซะเลยสว่าเล้ตินเจกะบาละเต้บ่าวจู้ซะบาปุ๊กกุฐิมิရှင်นิพพานปอมเลยสว่าอติเลก็ยากุเนาะ ဒိဋ္ဌိနိရောဓနိဗ္ဗာန်ကြောသမာဒိဋ္ဌိနိရောဓနိဗ္ဗာန်ဟောဒီဒိဋ္ဌိမရှိတော့ဘူးဆိုလို့ရှိရင်နိဗ္ဗာန်ပေါ်မယ်ဗျာဘုမေရောဂီတို့ဘုန်းကြီးတို့တသက်လုံးတသက်လုံးနိဗ္ဗာန်ကိုမမြင်တာကဘာကန့်ွက်ထားလို့ဘာလို့ကြောက်စရာကောင်းလဲဒိဋ္ဌိကကန့်ွက်တော့နိဗ္ဗာန်ကိုမြင်မှုဆိုတာဘယ်ဘုရားမှာမဟုတ်နိုင်ဘယ်လူပညာရှိဘယ်နတ်ပညာရှိဘယ်ဗြဟ္မာပညာရှိကမှာ မဟုတ်နိုင်ဘူးဒီမှာဖျားပွင့်တော့မူတဲ့ခါကျမှဟေးနေဗံကိုကန့်ွက်တဲ့တရားသီးပါတရားပါလေဒီတော့မှဖျားပွင့်မှဒီတရားသိရတာဟောယနေ့ဘုန်းကြီးတို့ဒီကရမတွေကိုဆယ်ရက်ဆန်ခါရက်စက္ကန်းမဝင်ဘူးလားဝင်ပါဘူးအချိန်ရှိသူဖြုန်ကြီးတို့နာနေရတဲ့တရားသီးဘာတရားလဲဒိဋ္ဌိဖြုတ်တဲ့တရားဒိဋ္ဌိဖြစ်ပုံနေဒိဋ္ဌိတွေဖြုတ်ပုံနေစသဖြင့်မနာရဘူးလားနာရပါဘူးအဲ့ဒီတရားကဘယ်အချိ
ဒီကနေ့ဘုန်းကြီးတို့ဒီကရမတွေယခုခေါ်ပြောပြီးတော့ကျေးဇူးပြုပြီးတော့သင်ပေးရမယ်တရားကဘာဖြုတ်တဲ့တရားဦးနည်းဘုရားဘုရားနဲ့တဲတူးတယ်နော်ဘုရားဘုရားနဲ့ချိန်ကမှနားရတဲ့တရားကိုယခုဘုန်းကြီးတို့နားနေရတာကဘုရားနဲ့မတွေ့တော်လည်းပဲတရားနဲ့မတွေ့ဘူးလားတရားနဲ့တွေ့နေဘုရားနဲ့တွေ့နေသလိုပဲဓမ္မပတ္တိတော်မံပတ္တိဝက်ကလေးဆိုဝက်ကလေးတန်ယုံမှာ တရားမြင်ရင်ဖျားမြင်တာကိုဗျတရားမြင်ရင်ဖျားဗျာဒါဘုန်းကြီးတို့ဒီကရမတွေယခုတရားကဓမ္မခန္ဓာဝင်၈000တောင်ကိုရွေးလိုက်တဲ့အခါမှာဘယ်တရားဖြုတ်ဘူးလဲ
ဒိဋ္ဌိပြုတ်တဲ့တရားကိုဘုန်းကြီးတို့ရွေးချယ်ပြီးတော့နော်ဒိဋ္ဌိပြုတ်တဲ့တရားကိုရွေးချယ်ဘာဖြစ်လို့ဒိဋ္ဌိပြုတ်တဲ့တရားကိုဒါတော့ကိုယူဆိုင်နေရတယ်ဆိုဒိဋ္ဌိပြုတ်မှာဘာပေါ်မှာလဲဒိဋ္ဌိရှိရင်နိဗ္ဗာန်ဆိုပါဘူးဒိဋ္ဌိမရှိမှနိဗ္ဗာန်အဲ့တော့ဒိဋ္ဌိဖြုတ်ဖို့ဆိုတော့ဘာလိုတာလဲဆရာလိုတယ်ဒကာဓမ္မတွေလောကမှာလေဒိဋ္ဌိဖြုတ်တာ
ဖျားပင်ဖျားခဲ့တော့ခွန်ကြီးတို့အာကိုရတဲ့လက်ရရန်ဖြစ်တဲ့ရှင်သာရိပုတ္တရာကိုရောမြတ်ကြီးဆိုမရှိဘူးလားရှိပါဘူးပညာအရာမှာဣတိရေရတဲ့ကိုရောကြီးဖျားရသာသနာမှာဒုတိယဖျားလို့ခွန်ကြီးတို့အာကိုရတာသာသနာမှာအဲ့ဒီလောက်ထိအောင်ဉာဏ်လေးနဲ့ပုဂ္ဂိုလ်ကြီးတောင်မှပဲဟုတ်လားဒကာတော်မတွေဟောဆရာမရှိဘဲနဲ့သူဒကာတော်မတွေဒိဋ္ဌိပြုတ်ခဲ့လားပြုတ်ပါဘူးတို့ပြန်သူဆရာကြီး
Si adit ni mertui dek cengka ma tengti si haji tama balu betiari aduk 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 aduk. Dekara ma di tengti biok kala. Kemudian, sendai ibu dia lak upade tadi tengti si haji ni tama alangani rala dia aduk ni rala. Alangani rala mubu no. Deke ku toto biro ma yu yu conjong obi engge loka jiko suk doma deke aduk ni rala buku dore ma. Dia aduk ni alangani rala mubu no. Ongiro de kana mari so kusia ba do biya ku di ma sanga ye sekan wene no la seye ne pian me lu le shi de sanga ye apie ni me lu le shi de sanga ye pi yin ma pian nya bu la di ma ni lo le niya ma shi bu da se ne di ma so le tha sia niya ma shi bu to do le be de kana ma de bu nya ba law tha de pyo pyo ko ro ma ni nai mu lo ma be set tha ni ma la ku de ka ku mat da no Kau nunggu di sekarang gerikan hari, saya tak ni mele. Punya le, aja kalau luji ni dah doa be, ana. Aduh, tu tu le dekat malam ni naik mabu ya. Punya le sekarang punya kiri ni asih ni le so, matan naik mabu. Alah, jualu jualan, no? Aduh, suruh je naga. Ho, ubudai dah luji, eri lu, impian ni mahu, tekhar abis cuit bala. Loga, guna jualu di jatuh jualan ni bapil le. Abi go dekat le dua tu dua lah, tiada luji lu, luji nale? Kalau punya lu yogi lu, dah macam India nama hubu. Dekat aku abi dua biru lu, atau dua le pugu. Tuh tu belau pun, atau niat nol le, tuh tu solo dekat tiada, atau tak maya bu sura aku punya biologi ni lah, no? Tiada atau tak ya ya lah, maya bu, tapi kong time terlalu malu buat time maya bu. Ubele dah jili. Tolong aku, aku biar ambil amat terbula. Tuhan ni bermian lah. Bermian mu, balu dale, sealu ni dah, balu dale, sealu ni dah, nilu ni dah, seni lu ni dah, bau lu ni dah, sihkan lu ni dah. Siapa siapa lah? Eri doma, hua si atas ni aku dekat jauh doma, ha? Si atas dia curup jauh apa tu, no? Tu ya, teacher masih atas dia biasa aku ngau ngezoom suruh dekat mari. Oh, wah, yang nak apa ni bi? Yang nak suraga, indri itu teh ni ni buku sih dua re. Sekundri itu, indri kani itu, zul indri, mani itu, indri ni mesti ura. Indri itu ada zaga, pali zaga, memar itu teh, teh, ucuk ta. Indri itu barel le? Teh, teh, ucuk ta, aku indri ya kore. Tahu punya tu asodi ya, kuku asodi ya, cium je je de. Kuku teh, teh, sah sah ta, kuku asodi ya, lu kore. Kau mateng ting masang xiao neng kau semua ya bulu korang. Ada punya lo dekat rumah dek kau teng ting sang xiao apa mak? Ngan ya mateng ya. Beni ya malay? Ngan ya xiao ni apa ya? Yesi ya, na ya, nekau ya, liya ya, kau ya, sike. Tuh eri mah indri ya mana balik tu lo? Ngapa? Sekundri, dor indri, kan indri, siwa indri, kai indri, mani indri. Tuh indri xiao apa sih darap? No, mani indri siapa yang nak? Eri do, kau ni si kau teng teng ya sah sah ya me, kau na kau teng teng sah sah ya me, kau nak kau teng teng sah sah me, kau leh kau teng teng sah sah me, kau teng teng sah sah me, kau si kau teng teng sah sah ya me. Elu teng teng sah sah utara kau di cahala, ider ya lu kora. Ucuk dua lah. Kau ni si kau mau ucuk ni lo punyur abeja lah boleh. Kau na kau mau ucuk ni lo baju le. Eri punyur abeja macam aje ye, ni si na nak kau leh kau si. Golong tetelung je, awam coba dua ratus cawat kau mah, amnya dan ting ting sah sah nampu ini menjadi ulah. Kau masih ada di sana aja, kau tu ting ting na,
ထိုင်းနေတဲ့အတွက်လမ်းသွားတော့လည်းဘသူကထိမ့်သွားတာဗျဘုန်းကြီးတို့ကိုယောဂီတွေလမ်းသွားတာကမထိမ့်ဘူးဘယ်လိုသွားတာလဲဒါကားတွေပြောလိုက်ဓမ္မယုံမဲဆင်းရင်တခါလေးအမလေးကိုယောဂီတွေရုပ်ရှင်ဦးမြတ်ထွက်လာလို့စိတ်ထဲမှာအောင်းမနေသလားအောင်းမနေဟောသူတို့ကြောက်တာမဆိုးပါဘူးတင်စားပြောတာပါဘုန်းကြီးကလေကိုယောဂီတွေတော့ပြောက်သလားလို့ပြောအောင်မယ်ဟုတ်လားအဲ့တော့တရားနေပြီဓမ္မယုံကဆင်းနိုင်กว่าတရား
ကိုဘဇက်ကိုမဟုတ်ချုပ်နိုင်တာကိုမျက်စိကိုမဟုတ်ချုပ်မဟုတ်ချုပ်နိုင်တာအဲ့တော့ယောဂီတို့ကတရားဆရာနဲ့ဖြုတ်လို့ဆင်းသွားတယ်ကမျက်စိကလည်းစက်ကုန်တည်းဆိုတာလေးတောင်လောက်ကြီးပြီးတော့သူသွားရမှာပါကာယင်တည်းတော့ကိုကိုကိုထိန်ရမယ်လေမေကြည်တော်လေးလမ်းရင်လမ်းနာလေးမတ်လို့ညာကြည်တော်လေးလမ်းရင်လမ်းနာကိုမတ်လို့အဲ့လိုမှန်ရင်းနဲ့ဒီလိုဆင်းသွားရမှာကိုဘဇက်ကိုထိန်ရမယ်လေကိုဝ
ကိဒါလာနာကတခြားကြောင့်ကြာလာမဲ့ညံပူညံရမလားမဲ့ညံပူညံရပါဘူးသိအေးကြီးလုံးတို့ဒါကိုကြားပြပြောနေတာနော်သိအေးကြီးလုံးတို့သိအေးကြီးလုံးတို့ဒါအသက်လောက်အေးကြီးတာပါဗျာဟုတ်လားအဲ့တော့စကားတလုံးပြောရင်တခြားလာမေတ္တာဖူတာလားအဲ့တော့စကားမပြောနိုင်အောင်ကိုယ့်ပါဇက်ကိုထိန်းရတယ်ရှင်းရောရှင်းလားအဲ့ဒါကကိုယ့်ပါဇက်ကိုထိန်းတာလေတခါတော့ဗျာဣန္ဒြေခေါ်တယ်ဗျာကိုယ့်ကိုထိန်းတာလေ ဣန္ဒြေကိုမြတ်ကိုထိန်းတာလေအဲ့တော့ဘုန်းကြီးတို့ဒီကားတော့မှာအဲ့ဒီလိုမထိန်းနိုင်လို့အပေကြတာဟိုမှာရှင်အတ္တတိယဟန္တာကြီးကအကုန်ထိန်းနိုင်သွားတာဗျဒါကြောင့်မလို့ဣန္ဒြေရှင်တဲ့ဘာရှင်လဲဣန္ဒြေရှင်ဣန္ဒြေရှင်ကြီးနော်အဲ့တော့သွားတဲ့ခါကျတော့ဟောခြေတော်သွားတော့လဲဘယ်လမ်းတော့လဲဘာဘောမသတိပဋ္ဌာန်နဲ့ရှုမှတ်မှုနဲ့ညာလမ်းတော့ညာနဲ့ရှုမှတ်မှုနဲ့သွားလိုက်တဲ့အတွ
Mati mene piaya kapi do saka jo tuare yogi ga jinyo zia mashi ke tueji. Punyi do jita ma yogi namyo kue tue tuare. Jinyo zia kaune yogi ye, jinyo zia ma kaune yogi ye, panemyo le. Punyi do ga jinyo zia kaune yogi pshibu lure no. Jinyo zia ma kaune yogi pshita garo, tei kei sa mashi bu no. Jinyo zia ma kaung sura tadi pata ma mielu la mielu la. Mamiyei di chala tadi bidan lupa rala, tadi bidan lupa itu di chawa nala kili tawa nala, kili tadi chaji itu biu mala, abe chaji itu biu mala, cinyu dia makau ne yogi de paye ngadwe de ube lu somja che cha, ero kunyi kam yeda ye kanyi naku mi di fari suri miu di alu yeni ni no, yeda labi doro de ume de tamane, dawe tau mama bebya, cinyo shen la, kunyi kunyi babi ora le. Yaitu aku senyap memang kan labi dong. Deu madebane, deu dia tuan cajin ulah kili tahu wilu lah. Kili tadi cajin itu cuma lah, apa aja itu cuma lah. Era apa aja itu deu biar apa? Era punya di segala itu malah apa? Tahu mana naga? Oh, yaitu labi dong. Deu madebane, deu gua dekat orang jauh lu amal ya. Kalau amal ya? Deu jauh lu boleh cajin lu amal. Indri utanya amalan. Eh, kau ada khamale we, thayma, ni ada khamale we, thayma, ni si ji ada khamale we, thayma, thaymung thayni di kudin bina no, thayma lu nam phoni biol ada thaymung thayni di kan labe desen labe bo no, ero si ada di guru aji, eri lu tu lam tu ada khan ni ada thayne ka, kau lu tu kudu di karima ni mau thaymula, elu thayne ka, biaya ji lai deja, ha, di bo kau indri si so amat ya kini lu biol apa, kau indri ku thayne so daga era de chala teyala. Indri thayne pukwe nalungta mara cha kei nala tiya kei nala kili ta kei nala tiya kei nala tiya kei ne mienna te indri di shi re no tiya ma kei ne mienna ka te aji dana so tiya ma kei ye aji dana re tiya kei ye ama dan che di shi bari yogi ro daun shi ata di mienna ro kui nyani ne wu ya ni bari kar bari se guli ne fuji lai sama chi nyu di lai sama balau che di shi lai mele. Eram ye no ma ho di bo boji ma ro be teke ku indri shenye be te yashi au ge so be eri ro ma tun hala tere to ne niali hala ye be son fong ku me niali ye bi ro ma hala tu ku hala ku ji wong ge pi bi ro shen be ya te ya pi ba so be ro te ya taung na yogi ro ba taung na le bo ku lu ne tue de tue te ka ra ma ri ba taung ne
ဘုန်းကြီးတို့ယောဂီတွေလည်းပဲပုဂ္ဂိုလ်တွေနဲ့တွေ့ရင်ဘာတောင်းကြပါလဲဝင်ပိုင်ထားဗျာအဲ့ဒါညာတာဘုန်းကြီးတို့မြန်မာနိုင်ငံပုဂ္ဂိုလ်တွေ့ရင်ဘာတောင်းမှန်းကိုမသိဘူးဟမ်ဒီပုဂ္ဂိုလ်ပုဂ္ဂိုလ်တို့စိတ်ထဲထင်လိုက်တာနဲ့တကယ်မှဒီဘာတောင်းတာလဲခဲတော့တောင်းတာကိုအကြောင်းကိုသိမပြောတော့ပါဘူးမလွယ်ဘူးနော်အတောင်းမှန်တာနော် သို့သောဘုန်းကြီးတို့လည်းဒီထဲပါပါတယ်ကိုလည်းမပါဘူးလားပါတာပဲအတောင်းတန်တဲ့ထဲမှာနော်ပုဂ္ဂိုလ်တို့တွေ့တောင်းညင်တာကိုဗျရှင်းရှင်းလားတကယ်တောင်းရမှာကဘာတောင်းရမှာလဲတရားတောင်းရမှာရှင်အသက်တိအတောင်းမှန်သွားတယ်ဗျရှင်အသက်တိကအတောင်းမှန်သွားလို့သူချမ်းသာသွားတာတရားတွေ့လို့ချမ်းသာသွားတာဘုန်းကြီးတို့အားလုံးသောဆွေတော်မျိုးတော်ဒကာဓမ္မတွေအတောင်းမှားရင်ဒုက္ခရောက်မယ်နော်အတောင်းမှားရင် အတောင်းမှန်ချမ်းသာမယ်နော်အဲ့တော့အတောင်းမှန်တဲ့သူကဘာတောင်းလို့လဲတရားတောင်းတာတရားတောင်းတော့ခွာတရားပေးတာပေါ့ရှင်းရှင်းလားတရားပေးလိုက်တဲ့ခါကျတော့ဟောရေဓမ္မဟိတုပဘာဝတေတိုင်းဆုံးတတကတော့အာဟာအရှင်ဘုရားတော်ပါတော့တောင်းကိုတောင်းပါလေတော့ခါဒါတော့မဆုံးသေးဘူးတော်တယ်မှဖြစ်နေတယ်ဘယ်လောက်ညာညာလင်လိုက်လေဒကာဓမ္မတွေတကတာမဆုံးသေးဘူးဘာဖြစ်သွားတာလဲဆရာနဲ့တွေ့လို့ဘာနဲ့တွေ့လို့ ဟေးဒီဖြုတ်ပြီးတဲ့ဆရာနဲ့တွေ့လို့ရှင်းရှင်းလားတို့ပြီးအဲ့ဒီဆရာကဟောတဲ့တကရေတမဟေတုပဘဝတေတိုင်းသုတတကတော့အာဟဆိုတဲ့အဓိပ္ပာယ်ကအကျင့်အကြောင်းသမှုရာသစ္စာကြောင့်တဲ့အစဝိုင်းလေးတစ်ချက်နည်းနည်းထောက်လိုက်အောင်မယ်နော်အကျင့်အကြောင်းသမှုရာသစ္စာကြောင့်ဒုက္ခသစ္စာရတယ်တဲ့တို့ပြင်ရှင်အသက်တိတခြားတရားဟောတာလားပရိစ္ဆေသမှုမှာဟောနေတာဘုသူဟောနေတာလေ ရှင်အသက်တိယန္တာကြီးဟောနေတာအကျင့်အကြောင်းသမှုရိယသစ္စာကြောင့်ဘာသစ္စာရလဲတို့ပြင်သမှုရိယအကြောင်းကြောင့်ဒုက္ခအကျိုးရတယ်တို့ပြင်သမှုရိယရှိနေတဲ့များဒကာဓမ္မတွေဘာရမလဲသမှုရိယအကြောင်းအကျိုးဘာပါလဲသမှုရိယအကြောင်းဒုက္ခအကျိုးတို့ပြင်အကြောင်းကိုဘယ်လိုခေါ်လဲဆိုပဋိစ္စအကြောင်းကိုပဋိစ္စအကျိုးကို အကြောင်းကိုအကြောင်းနဲ့ကျုပ်နှစ်ခုဆက်တော့ဩရှင်အတ္တတိဘယ်တရားဟောနေတာဥပဒေသာကိုဟောနေတာရှင်သာရိပုတ္တရာအကြောင်းသမုဒ္ဒယာသစ္စာအကြောင်းဒုက္ခသစ္စာအကျိုးရမယ်ဘာအကျိုးရတာလဲနိဗ္ဗာန်အကျိုးရတာလားဒုက္ခအကျိုးရတာလား အဲ့တော့အကြောင်းသမုဒ္ဒယသစ္စာတွေချုပ်လို့အကြောင်းမေကာပြပြင်းနိရောဓဆိုတဲ့နိဗ္ဗာန်မရနိုင်ဘူးလားဒါပေမဲ့အကြောင်းမေကာဆိုလို့ချင်းအကျိုးနိရောဓကိုပြောတဲ့တဲ့ဒီဘာတွေကအကြောင်းအကျိုးပေါ်မှာသူညံမရှင်းဘူးလားအကြောင်းအကျိုးပေါ်မှာညံရှင်းလိုက်တယ်အကြောင်းညံရှင်းတော့လည်းပဲတန်တရားဝိသိကိစ္စတွေသေးတာပေါ့ဗျာအကြောင်းကိုညံရှင်းတော့တန်တရားဝိသိကိစ္စသေးတယ်လို့ပုံမင်းကြီးမှတ်လိုက်ဒါဖြတ
Ajang tunggu ya di saja, ajau batin saja. Tengok, tahu aja cahne, ajau doga di saja. Cahaya lula, karena ngapa ya lula? Karena ngapa gak batin sa? Eh, di karena ngapa di? Ajang tunggu ya di saja, ya rabe, lutih lelo. Ajau nih ajau bawa niya mesin lula. Pung ini lip saja le, ajau mau niya sih orang karimari, ho. Tunggu dia sudah di, ajau dia bawa niya sih no, wujud kisah sudah, tanda dia wujud kisah di rabo. Ajau tunggu dia bawa niya sih no. Ajaung-jaung acu dia di doga di sabar ini lelo doga di cahaya lula karena ngawala karena ngawala mana karena mana pokok taruh ngadu lupa jauh jam mima pam apa apa mube desa lempur apa desa doga desa lutil aja nih dua ini hot cahdi rala teka diri dirala tapi ajaungnya acu punya sih wizi kaisa nih dedi mati bula tapi ajaung nggak belu ko acu nggak Ajaun ajaun nak kuza, eh di rumah dia, mereka tisa, sura ajaun dia pilih dari mana? Niroda tisa tu ajaun maya bula, niroda tu arca niroda tu doka niroda lah, doka niroda sura di cahala neibala, doka masih dari di cahala neibala, eh di orang cekli cara orang masuk ni udah cara mana? Oh, senai mau dia, orang upre dah le, cara matota banti dua rame, hari dua rame. Elu kota bantu dua, cari dia nalula, dari dia nalula.
Hedi jode dia di titi jaji lai do yeda ma hidu babua di tahun lu tata kado aha suraha yona kana i jau jode dia u holai lube bedia holai dale yona kana i jau jode dia u holai da shi ada di tama shi nai bo dia lo ubri da te yali na yone de karma de di jau di do babshi tuara kumi eri bogo ji di dalo shalong ato lage da to ta babshi kala သူတို့ဘာမဘာနဲ့မတွေ့လို့လဲဆရာနဲ့မတွေ့ဟောဒီလိုဆရာကောင်းတယ်လို့တွေ့တော့တစ်ချက်တည်းမောက်တဲ့ခွက်ကိုလှန်လိုက်သလိုတိုင်းသူတရားဓမ္မတွေညံပွင့်သွားတာဗျဒီတော့တရားဓမ္မတို့ခွန်ကြီးတို့လည်းပဲညံပွင့်ဖို့ဆိုတာကအဲ့ဒီပုဂ္ဂိုလ်ကသောတာပန်ဖြစ်တာတရားကြောင့်လားညံပွင့်သွားလို့ညံတဲ့ရေးကြီးတယ်နော်ညံတဲ့ရေးကြီးတယ်နော်အဲ့တော့အားထုတ်တိုင်းတရားဓမ္မတွေရရဲ့လားရရပါဘူးဆရာကောင်း
ตะชาเนี่ยปิดละเสียกองเนี่ยปิดละ เออหลุผิดตัวไรถ้าตะชาเนี่ยปิดละเสียกองเนี่ยปิดละเอ้อมันเสียกองก็ตะชาตินาละเดกาธรรมะนี่ยุ่งหนังนี่จ้องอยู่เสกกูตินาละยุ่งหนังไอ้จ้องอยู่เบลุขอปฏิสายุ่งหนังไอ้จ้องอยู่เบลุขอถูกมั้ยยุ่งหนังไอ้จ้องอยู่เสกกูเบลุขอแล้วปฏิสาสมุปปะตะชาปริสาสมุปปะละยุ่งหนังอีปริสาสมุปปะละยุ่งหนังไอ้จ้องอยู่เสกกูน้าไล่ในเดกาตะชาตีดาละเตติตีดาละ ไอ้ที่โกตีพี่รอดการว่านี่นาก็เตียน่ะญาณก็ขันธ์นั้นแล่ๆดิก็อติเนี่ยตีพี่ขันธ์น่ะแล่ๆดิก็อปวาเนี่ยไม่ตีปูล่ะตีปูอปวาเนี่ยตีไล่พี่ဆိုတော့အပယ်နဲ့မတီးဘူးလားတီးပါဘူးအပယ်နဲ့တီးလိုက်ပြီဆိုတော့တရားပေါ်လာလားနိဗ္ဗာန်ပေါ်လားလားယုတ်ဖြင့်ရှင်သာရိပုတ္တရာလားဥပဒိသအဲ့ဒီမှာတိုင်နဲ့နိဗ္ဗာန်ကိုမြင်တာပါပဲယောဂီတို့မမြင်ဘူးလားဗျာဒါကြောင့်နိဗ္ဗာန်ဒီအဝေးလားအနီး
ပါလူတာလေအဲ့တော့နိဗ္ဗာန်ကိုဒီကာရမတွေချက်လန့်ကတွေပို့နိုင်တဲ့ဒိဋ္ဌိဖြုတ်ပြီးတဲ့ဆရာနဲ့တွေ့လိုက်လို့ရတယ်ဒီကာရမတွေသေးကြဖို့နိဗ္ဗာန်ကိုမြင်နိုင်မှုလားအဲ့ဒါကြောင့်ဒိဋ္ဌိဖြုတ်ပြီးတဲ့ဆရာရှာဖို့သစ္စာတန်ကိုစောစောပြောနေတာကလေဆရာရှိကိုသွားလို့ဆရာနဲ့တွေ့တဲ့ခါကျဆရာကလည်းပဲဖရာကိုလိုမျက်ကြီးလေးနေကြီးကဘာလို့သင်ကာလပါလို့ဘာလို့ဒီဆေးပါအပြ
ลาเจตุงยาทุกข์ขันยาเตยบีบ่ไม่เตยบุล่ะเตยบ่ครับอุปมาสังหอนี่ล่ะเนาะอุปมาสังหอนี่ล่ะตุงยาไม่ปูวันเนี่ยตะเจ็ดทูยงเนี่ยเตยบีบ่โตดอลานเจตะเจ็ดไปอทุกข์ขันยาขันยาตุงยาไปอเจ็ดบ้องเมียว่าทุกข์ขันมาตะคาไว้เตยมั้ยตะการะมาดิณคาเตยบ่มั้ยเตยบ่ครับโตดอเอริลานกูอทุมะขันนี่โลเถิดิบุเรติยากูมะนายาวุโซยดิบุกูเตยติชาเนี่ยเตยมาล่ะเถิดิเนี่ยเตยมาเถิดิเนี่ยเตยเตยจาบ่อเปมยอกไหนมุล่ะ ตุรตุกฤติเลยยกไหนเนี่ยบ่เนาะนิพพานน่ะไม่ยกหรอกเนาะไอ้นี่โหลส่วนเองไดฐิเนี่ยเป็นอะเพียงอเปยยกษาไม่ได้หรอกสิอ๋อရှင်ล่ะเอ้อแต่จังหมดเอ้อนี่โหลไดฐิโกตะการะมาดิชุบไล่โหลရှင်ตะการะมาดิฮ้ออเนลิ9บวก10บวกปฏิตันนี่มณีรอกบ่เนาะบ่จังไดฐิเนี่ยวิสิกฤตตาโกตัดเห็นเตยตั้วเห็นตะชาลาตอดตัดมาล่ะตอดตัดมาผิดตั้วเห็น10บวกที่ปฏิตันนี่นี่เสียไม่รู้หรอกอเมียซุง9บวกบาเป้สิอ๋อရှင်ล่ะ เออสรุปจริงๆก็เดฐิปุตตะเตียะကိုမနာရရင်ဒကာတို့မတွေဟောဖရာတက်ဆိုလို့သူကြာမှာအယုတ်73မိုင်လောက်တက်အောင်အသေးထပ်ပါလိမ့်မယ်အယုတ်ဘယ်နှမိုင်လဲ73မိုင်ပါဘုရားမကြီးနိုင်လို့မကြီးနိုင်လို့သေးတာတို့မကြီးနိုင်လို့အယုတ်73မိုင်နဲ့ဒကာတို့မတွေဥပမာပြောဟောလိုက်တာအဲ့ဒါဘာတရားကိုမနာရလဲရှင်းရှင်းလားအဲ့ဒါကိုခုနကပြောလမ်းအချက်300အထုတ်ခံလို့သေရင်တခါပဲသေမယ်ဒိဋ္ဌိပုတ်တဲ့တရားကိုမနာရရင
ตะมะทะสุเรซันเตียรีเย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 ตะมะทะสุเรซันเตียรี
ဖျားတစုစုကိုမှာနာဝင်တိကွန်ရတယ်တရားအတိလွတ်တဲ့တရားကိုငါဒီတိုင်းမဟုတ်နိုင်ဘူးညံ့နေကြမှာလာခဲ့ညံ့နေကြမှာလှမ်းချက်သုံးရနေထိုးပြီးတော့မှဟောမယ်ဆွင်လဲပဲညံ့နေလဲသွားနားလိုက်ဆမ်းပါလို့သစ္စာတန်ရုပ်ဖျားဟောပါတယ်ယောဂီတို့ရှင်းရှင်းလားအဲ့လိုလှမ်းချက်ကိုရအထုတ်ခံပြီးတော့နားရမယ်ဆိုသစ္စာတရားကိုနားလိုက်ဆမ်းပါတဲ့အရေးမကြီးလို့လားအရေးကြီးလို့ ဘုန်းဘုန်းတို့တရားဓမ္မတွေတာမန်တိုင်းသမီးစီဝါရေးလူကြီးဘာကြီးညာကြီးကိစ္စတွေကောင်းနေချက်မနေနဲ့လမ်းချက်ကိုရအထုတ်ခံပြီးတော့နားရမယ်ဆိုတော့မနားလိုက်ဆမ်းပါလို့ဆိုတော့အသက်နဲ့ကိုလဲရမယ်တရားဖြစ်နေတယ်ရှင်းရှင်းလားနှမလို့ချင်းအဲ့ဒီအသိကုဏဘုန်းကြီးတို့မသိရင်တာမန်ကိစ္စလေးနေတဲ့တရားပြက်ခံတာပေါ့တရားပြက်သွားရောဟောတာမန်ကိစ္စလေးနေတဲ့ဘုန်းကြီးတို့တရားဓမ္မတရားပြက်လို့ရပါမလားမရပါ
ဘာရင်ညာရင်နိုင်ငံကိစ္စကိုဘာတွေကောင်းတဲ့ထဲမှာထားနဲ့အရေးကြီးဆုံးဒီဘာဖြုတ်ဖို့အရေးကြီးတာရှင်းပါရှင်းလားအဲ့တော့ဘုရားတို့ဒီကာရမတွေကဘလောက်ကံနေထိုးရတယ်လဲဆိုရင်ဒိဋ္ဌိပြုတ်တဲ့ဆရာကိုလိုက်လဲဆရာဆရာမလို့တော့ဘူးဒီကာရမတွေအိမ်နိုင်ညာရောက်ဆိုတဲ့မြန်မာစကားလိုပေါ့ဗျာနော်အိမ်နိုင်ညာရောက်ဆိုအိမ်မော်တက်လာပြီးတကယ်တူပါပဲသို့သောရောဂီတို့အခုရိတ်တာတော့လာရတာပေ
ပါတော့ကနိုင်ငံတော်ကနေအခုအမတီပြဖို့နေမဆွေးမှုလားဆွေးပါဗျာအဲ့ဒီတရားတွေအိမ်မော်ကိုဆရာတက်လာတာပဲနော်ဘယ်လို့ဘုန်းကြီးတို့ကန်ထူးလဲဆိုတာဟုတ်လားအဲ့ဒါကန်ထူးတာကန်ထူးတာမြန်မာနိုင်ငံမှာမောင်မွေးမြန်မာနိုင်ငံမှာကြီးတယ်မြန်မာနိုင်ငံသားတွေကန်ထူးပုံတော်တရားတော်တွေတန်ကုန်တော်ပဲတန်ကုန်တော်ပဲနော်မြောက်ပြောနေတာလားဖြစ်စင်ကြိုက်လားဖြစ်စင်ပါဗျာရှင်းရှင်းလားအဲ့တော့ယနေ့
Moko siaro, tajam moko siaro, biar ubani dia ukanyo biro konyo hola, titia dia nengano ane ku, lu pilek tu, ene nyayo, chobi teke tu, siari ene nyayo, chobi teke tu, de kari mari, alu no konyo hola, konyo dami, tajam ubi dari mas, tajam umi shi ula, kang kong je kalo era biora kono, e di roma, siaga ni biro, teidi biro de diago, hobi to konyo de kari mari, teidi biro de diago, mana ya ula, ere jamu siaga, teidi biro de diago, de chamo bu, yau nan kanai, chau yuta ku na liame. ပေါင်းနားလေးရမယ်တို့ယုံနံခန္ဓာအကြောင်းဒီတရားလားပဋိစ္စလားယုံနံခန္ဓာအကျိုးဒီတရားလားသမုပ္ပါလားတို့ပြအကြောင်းကပဋိစ္စအကျိုးကအကြောင်းနဲ့အကျိုးနှစ်ခုဆက်ပဋိစ္စသမုပ္ပါဒဆိုတာနဲ့ဒီပဲဘုန်းကြီးတို့ဟောဒီစက်ဝိုင်းကိုကြည့်သွင်းရှင်ဆရာတို့ဖရာကြီးကသင်ထားပြီဗျဒါကြောင့်ဒီစက်ဝိုင်းဆိုတာကတာမကြီးလိုက်ခါကျတော့ဟောဒီပေါ်မှာလား ဒီဘောပြားကြီးပေါ်မှာရေးထားတဲ့တာမအနေထားတဲ့မြင်မှာပေါ့သို့တော့အဲ့ဒါကိုယ်ဘဝရဲ့ဖြစ်စဉ်လေးကြီးပါပဲသူများအကြောင်းလားကိုယ်အကြောင်းလားစဝိုင်းတေသနာကိုထောက်လိုက်ကိုယ်အကြောင်းကိုသိပြီဒီကနေ့မှာနေနော်အဲ့ကြောင့်ဒီစဝိုင်းတေသနာကိုသင်လိုက်ချင်းသည်ပရိယတ်ကိုသင်တာပေါ့စဝိုင်းတေသနာကိုနားလည်ကိုယ်အကြောင်းကိုသိတာပေါ့ကိုယ်အကြောင်းကိုသိဖို့ဆိုတာကဉာဏ်နေလို့သိပါမလား သင်ရမယ်ကိုเจ้าကိုသိအောင်ဘာလို့ရမလဲသင်ဖို့အတွက်ကိုမဟုတ်ဘူးပဒနာဓမ္မရည်သားမှာသင်နှန်းကိုသိတဲ့ပုံကိုပွင့်ပေးနေရတာပေါ့နော်အဲ့လိုဆိုရင်စက်ဝိုင်းကိုသင်ဖို့အတွက်ကိုသင်စရာဒီမှာတရားဓမ္မတွေဟောလင်္ကာလေးတွေရှိတယ်စက်ဝိုင်းသင်ဖို့အတွက်သင်စရာဘာတွေရှိလင်္ကာလေးအလို့ကျထားရမှာနော်ကတ်လို့ပြမြေတူညာလူလေးစလိုက်ကြအောင်နော်မူလနဲ့ပြာ ဒါကြောင့်မလို့ယောဂီအဟောင်းနေအသိတရားထောက်စက်ဝိုင်းကမထောက်လို့ကိုမရဘူးเนาะထက်တယ်လက်ဒီစောင်းထောက်မှာပေါ့เนาะကဲတော့ဘုန်းကြီးတို့ထုံးတဲ့နေပူတော်လိုက်ရအောင်เนาะမူလနဲ့ပြဆိုတာဟာသိနေတာဗျဒါစက်ဝိုင်းရဲ့သင်နှန်းပေါ့เนาะအာမူလကဝိဇ္ဇာတဲ့တာသာသိနေတာဗျဘာလို့နေတာလဲသို့တော့အဲ့ဝိဇ္ဇာတဲ့တာဒီချမ်းမှာရှိတာလားကိုယ်ရှိနေတာလား ကိုဒီမှာကတော့ဆက်ဝိုင်းကြီးကြည့်ပြောနေတာကောကံမြင်ပေါ့ဗျာ
Eri kami mina kulu de karna bari kana de lele nyami mi mali me. Kami mi me. Kula ne bia sodi ma bane bane me. Owi dale de nadi di chama shidala ko kana ma shidala. De naga sewai ne ma te mare. De ke shi ne daga be ma shidale. Oke de ke shi de ne yago punyi ru mi mo iye jide. De ke shi de ne yago mi mo ga ma te me ne mi nai ma mala. เอไรจังบ่ตื่นบ่ด้วยกูทิสาไว้กูพุ่นโซเสียรพระญาติสิเสนาเนาะแกทิสานะกูก็ပြောပါทิสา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 
Kue lebu aku di mana bunyi tau pun tau nyata nih. Karena mari kita sakan nambahin, no? Di mana badesa? Di mana badesa? Muria desa, muria desa aduru be. Kala dan kuara bu. Kue di tau deh muria desa ga be kala. Di tau deh muria desa ga. Atenye disoban dan kuara. Temuria aja mendula. Jadi ada kue be, no? Oh, di niama nabi ni gua mabatisa, nabi ni gua malah batisa. Okay, di doga disaga pekala, di doga disaga pekala. Isu bangkala ni, naga kuala kala jina kuanya dole be doka ga doka babe. Siapa siapa lah? Eh, jom disaga ni gua nanti niama lele, sudah sewang gua tali dapur ni nabo no. Disaga ni gua jual bau, temu dia. Desa ni guna nanti amalai ke bula. Eh, lihat bulu ada jual jauh, ada jauh dan luar. Besok kan, jauh dan luar. Besok kan, jauh dan luar. Anaga, kami luar lihat guna lepas itu dekat rumah nanti amalai ke bula. Luar lihat guna sura kat sewa isi dia dia lah, kopi ni dia dia lah. Sewa isi dah guna nali yang nanti ni dah no. Sewa ni masih ni dah ni, sari masih ni dah. Hari si dah le? Jadi esok mati hari ada cah masih dah la, kau makan masih dah la. Kau sah gula di kari mari tengah me, makan gula mienya me, tengah me mienya me, hari le? Tengah kari cah gula tengah la, sewai tengah la. Tengah kari cah mienya la, makan mienya mala. Kau makan gula mienya me, bono? Kita mula guna berguna, benda-benda mana le le? Lebu aluan ni leh, lebu aluan mana guna leh rana? Kek engkau di sana bagus juga jiba, wiza, engkara, winya, nayo, talayona, tata, wirena, tena, ubada, kama mawa, zadi, ceramarna, engkau di sana apa? Engkau di sana apa tu? Tadi ya guno, eh engkau di sana apa ni pun jual tanah yang lu lagi rabe. Engkau di sini bagus, kita makan makan. Sewa yang tahu kita, calo dalam tini dalam. Sewa yang tahu kita balung di dalam. Tapi, eh, jadi engkau di sini bagus, bermasih dalam. Kumia pi sena, kumia sena, kumia sengo kumia mo jiji de, kumia sengo kumia mo gu dilu lebar esudar calo tini dalam. Tapi, di kalau makan di dalam ni amala miao atau amala. Kalau mau tenaga peria, tenaga petipe, oh, pung ini doh, tenaga, tenaga, mati mana, tenai mam lah. Eh, dah jom peria ni peribah, matuai mana dekat rumah di peribu ramah saya naik bu, siapa siapa lah, kalau peria pelu ya bam lah. Tenaga bata dana, peria dana, kan ada bu, tenaga, tenaga, kalau peria ni peribah dua bino, kalau engkau di sana nampak nak jadi macam. Song dua ni jauh, song masa no. Eh, ikan sendal parti aku mian itu, tadi aku korap no. Kita, song masa ujo jiwa, tengkara ni, wujud kita, wujud nama kita, kita, kama buat kita di kita. Song masa ujo yang jauh apa? Song
ဘုံဘာအစဆိုတာဘုန်းကြီးတို့တန်တရားမှာဒီလိုလေခဲ့တာကိုပြောတာသူများလေရတာကိုယ်ကိုယ်တိုင်လေခဲ့တာလားမသိပါဘူးဟာကိုเจ้าမှာကိုမသိတရားဓမ္မတွေခက်တယ်နော်အဲ့ဒါကြောင့်ပရိသတ်သမ္ပုဒ်ဆိုမသိလို့ကိုမရဘူးပရိသတ်သမ္ပုဒ်ဒီတရားဓမ္မလောကမှာပရိသတ်သမ္ပုဒ်နဲ့လွတ်တော်တရားကိုရှေ့လားမသိပါဘူးအဲ့ကြောင့်တန်တရာကိုလေခဲ့တဲ့ကအစသုံးပါးနဲ့မလေဘူးလား ပထမဇာကသင်္ခါရနဲ့ဒုတိယဇာသတိယဇာသုံးပါးအစနဲ့လေတန္တရာလေခဲ့တယ်လို့ဓမ္မရမယ်နော်နေရမူလာထားလိုက်ဝတ္တုံးဝါနဲ့ကိုပြောပါဆိုတော့ကိလေသာဝကာမဝဝိပါကဝဒီမှာကိလေသာဝဘယ်နှပါကာမဝကဝိပါကဝကကိလေသာဝသုံးပါးကဒီပါကြည့်ဒီများလေးကိုကြည့်ပါယောဂီသင်များ ဒီမှာဘာထောက်ပြလဲဟောဟောဒီဇဝင်းလေးဒီမှာဆင်းလိုက်တော့ဒီမှာဘာထောက်ပြဒီဘက်မှာဘာထောက်ပြဒီဘက်တဏ္ဍာရဲ့ဥပါဒံရဲ့ဟောဟောဒီမှာအဝိဇ္ဇာရဲ့ဒီမှာဒီမြားပြလိုက်တော့ဘာဝေဆင်းရှင်းလေးနော်ဆရာတော်ပြကြီးပြောနေအမတ်တမဲ့ကျင့်ပြီးဒီအနိကြောင်းကြီးတွေဟာဒါဒီအလှဝကြီးဆွဲထားတာလောက်အောင်မိတယ်တကယ်တော့မဟုတ်ဘူးအမတ်တန်အသိပဲရှိတယ်နော်ဆယ်ဝိုင်းတဝိုင်းထဲမှာအမတ်
ဘာဝလဲကာမဝဘယ်နှပါကာမဝဟောဒီမှာဒီညလေးကြီးလိုက်ဒီမှာဘာပြတာလဲသင်္ခါရကဲဒီကိုဆင်းလိုက်တော့ကာမဘဝဟောဒီကာမဘဝနဲ့သင်္ခါရကဘာဝပါလေစာကြည့်ထားမယ်စာကြည့်ထားမယ်နော်ဟောဘက်ကဟောဘုဘက်ထိပ်မှာဘာဝလဲဘယ်နှပါကာမဝဟောဒီကာမဘဝနဲ့သင်္ခါရကဘာဝပါလေစာကြည့်ထားမယ်စာကြည့်ထားမယ်နော်ဟောဘက်ကဟောဘုဘက်ထိပ်မှာဘာဝလဲဘယ်နှပါကာမဝဟောဒီကာမဘဝနဲ့သင်္ခါရကဘာဝပါလ
เอวจิติมัจจาปัญญาเดแกสุรมิตรปุริจังตัตตาโลกตะลุณะปิมาฤญะปยาอิติยาสิตฤโยติเลสะจันหาโพเสเนวันนะสัมญะไนมาสิ Loba dota moa tewe, imi domba cima bale, neba yau jang dura gau diarui, kaba di demia tomba naimase, Arno jogi turo tembo no ike turo tema di tena sen ami hobo nyo jaya re tema dana kamu kutu kan si tena ni dakowa tu dia di tena rom nyago yuti to abin naga mata yare kamu bong suru jau tia ho tia na arno turo kamu bong nung di dakowa alo mung nong paya daga paya ma dwi jau daga jau ma dwi yahang daga ya ma swang daga swang ma ji daga ji ma mi daga mi ma si daga si ma yin daga yin ma wuya wuza sawi daga poko ma jang Idema ida jine sesa demia kum alono konya tami miu roda tain du jida kaba du kaba bono ma pepe ya wai kwa yue ko sai ne pia jama chana dwa pi menye punya ne bangu lemia dwa miya opu ne nya ba se udo kote na du pi we wa miya no mo ta du na miya miya in kole jabi do